ကြံရှိနေတဲ့နောက်တစ်မျိုးကတော့ hair fall ဖြစ်ပါတယ်။စပင်တွေဘာကြောင့်ကြွရလဲဆိုလို့ရှိရင်ကျမတို့ကမျိုးရိုးဗီဇကြောင့်စိတ်ဖိစီးမှုကြောင့်ခုခံအားကျဆင်းခြင်းကြောင့်အသက်အရွယ်ကြောင့်ဟော်မုန်းပြောင်းလဲခြင်းကြောင့်အရက်ဆေးလေးကွန်ဆာတွေတုံးဆွဲခြင်းကြောင့်အကြောင်းအမျိုးမျိုးကြောင့်ဖြစ်နိုင်ပါတယ်။နောက်ပြီးတော့ကျမတို့ကပတ်တလစ် paraben SNS SNEX synthetic စတဲ့ပါဝင်ပစ္စည်းရှိတဲ့ရှမ်ပူတွေကိုတုံးဆွဲခြင်းကြောင့်အယောင်အနက်ပါတဲ့ရှမ်ပူတွေတုံးဆွဲခြင်းကြောင့်လည်းဖြစ်နိုင်ပါတယ်။ဒါကြောင့်အဲ့ဒီပါဝင်ပစ္စည်းရှိတဲ့ရှမ်ပူတွေတုံးဆွဲခြင်းကိုကျမတို့ကရပ်တန့်ပေးရပါမယ်။ပြီးတော့နေ့စဉ်ကျမတို့ကအသီးအရွက်အသီးအနှံအစိတ်အဆန်တွေကိုစားသုံးပေးရမှာဖြစ်ပြီးတော့အစီအစိတ်နဲ့အချိုတက်လွန်ခဲ့တဲ့အစာအသောက်တွေကိုတော့ရှောင်ကျဉ်ပေးရမှာဖြစ်ပါတယ်။နေ့စဉ်ယောဂကျင့်တာတရားထိုင်တာကတာလေ့ကျင့်ခန်းလုပ်တာတွေကစိတ်ဖိစီးမှုလျော့ကျပြီးတော့ကျန်းမာရေးနဲ့ညီညွတ်ရုံသာမကသပင်ကျွတ်ခြင်းကိုလည်းပဲကာကွယ်ပေးပါတယ်။စံသားကျန်းမာရေးနဲ့ပတ်သက်ပြီးကျမအနေနဲ့ခြုံငုံပြီးအကြံပြုလို့တာကတော့သင်ပိုင်ဆိုင်ထားတဲ့သပင်အမျိုးအစားတစ်ခုချင်းစီတိုင်းအတွက်မှန်ကန်တဲ့ခေါင်းလျှော်ရည်ရွေးချယ်ဖို့ကလည်းအင်မတန်မှအရေးကြီးသလိုသင်ပိုင်ဆိုင်ထားတဲ့သပင်အမျိုးအစားဟာတစ်ပတ်ကိုဘယ်နှကြိမ်ခေါင်းလျှော်သင့်တယ်ဆိုတာကလည်းပဲသိထားဖို့အင်မတန်မှအရေးကြီးပါတယ်။ဒါကြောင့်ကျမအနေနဲ့ကတော့သင်ပိုင်ဆိုင်ထားတဲ့သပင်အမျိုးအစားတစ်ခုချင်းစီတိုင်းအတွက်တစ်ပတ်မှာဘယ်နှကြိမ်ခေါင်းလျှော်ရမယ်ဆိုတာကိုဆက်ပြီးတော့အကြံပြုပေးရစေ။ပထမဦးဆုံးကျမတို့ oily hair လို့ခေါ်တဲ့အစီပြန်တဲ့သပင်ဟာဆိုလို့ရှိရင်နေ့စဉ်နေ့တိုင်းခေါင်းလျှော်လို့ရတယ်ဆိုပေမဲ့လို့6သစ်ပျက်စီးနေတဲ့သပင်ပေါ့နော် dry hair damage hair အတွက်ကတော့တစ်ပတ်ကို2ကြိမ်လျှော်ပေးရပါမယ်။နောက်ပြီးတော့သပင်ကိုကောင်းမွန်ပြီးတော့ပါလာတဲ့သပင်ဟာဆိုလို့ရှိရင်တစ်ပတ်ကို4ကြိမ်လောက်ခေါင်းလျှော်ပေးရမှာဖြစ်ပြီးတော့ထူတဲ့သပင်ဟာဆိုလို့ရှိရင်တစ်ပတ်ကို1ကြိမ်လောက်ခေါင်းလျှော်ရင်လိုအပ်ပါတယ်။နောက်ပြီးတော့ wavy hair လို့ခေါ်တဲ့ကောက်သားရှိတဲ့သပင်ဟာဆိုလို့ရှိရင်တစ်ပတ်ကို3ကြိမ်လောက်ခေါင်းလျှော်ပေးရမှာဖြစ်ပြီးတော့ coily hair လို့ခေါ်တဲ့ကျမတို့မူဟာနာကောက်လိုမျိုးသပင်ကတော့တစ်ပတ်ကို1ကြိမ်ခေါင်းလျှော်ရင်လုံလောက်ပါတယ်ရှင်။အခုကျမအကြံပြုသွားတဲ့ hair care hair styling တွေကမှ hair care အကြောင်းကိုသဘောကျနှစ်သက်တယ်ဆိုလို့ရှိရင်ကျမရဲ့ Facebook page နဲ့ YouTube channel လေးကိုလည်း like and subscribe လေးလုပ်ပြီးတော့နောက်ထပ် video မှာလည်းသင်ပိုင်ဆိုင်ထားတဲ့ face shape သင်ပိုင်ဆိုင်ထားတဲ့ face type ကဘယ်လို hair style နဲ့ like ဖက်မှုရှိတယ်ဆိုတာကိုဆက်လက်အကြံပြုပေးသွားမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုအားပေးကြဖို့ဖိတ်ခေါ်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ် bye bye